ဟုတ်ကဲ့မင်္ဂလာပါခင်ဗျာအခြေခံပြည်သူတွေရဲ့စားတောက်ကုန်ဖြစ်တဲ့စီစည်းကွက်အားဆိုလို့ရှိရင်တနေ့တခြားပြောင်းလဲနေတာကိုကျွန်တော်တို့တွေ့ရပါတယ်ဗျာစားသုံးသူပြည်သူတွေရဲ့ဘဝမှာစီအားမရှိမဖြစ်အရေးပါအရာရောက်တဲ့ပစ္စည်းပါအခြေခံစားတောက်ကုန်တွေကိုစားတောက်တဲ့ခါမှာမိသားစုတွေချက်ပြုတ်တဲ့ခါမှာနေ့စဉ်စီကိုသုံးဆွဲရပါတယ်အဲ့ဒီစီတွေတန်းစီဝယ်ယူနေတဲ့စားသုံးသူဈေးကွက်အခြေအနေကိုလည်းတွားရောက်မေးမြန်းရိုက်ကူးထားပါတယ်ကြည့်လိုက်ကြအောင်ပါကျွန်တော်ညီမွေးအောင်လာပမှုရှိလေအဲ့ဒါပြောပါဦးအဲကိုဘာလောက်လာဝယ်အောင်ဆိုတက်တာလို့ပေါ့နော်ပြင်မပေါက်သေး9,200 9,300 ရှိရခဏဒီနေ့ပေါက်သေးဒီမှာဆိုရင်4,500ဆိုတော့လောက်တက်တော့အဲတက်တာလို့ကျွန်တော်အိမ်မှာစီသုံးတော့တော့မိသားစုနဲ့အတွက်စိတ်သားလောက်တော့ပုံပါတယ်ပြရရမှာပြရရမှာမင်းတို့ဒီဘက်မှာဟုတ်ကဲ့မင်္ဂလာပါကျွန်တော်တော့စီပွားရေးနဲ့ကုသဆောင်ဝန်ကြီးဌာနစားသုံးမှုရဦးဌာနရဲ့အောင်လွင်မှုနဲ့ဦးစီးမှုဦးကျော်မင်းဖြစ်ပါတယ်ကျွန်တော်ဌာနအနေနဲ့ကတော့စီကုံတဲ့အသင်းနဲ့ပူးပေါင်းပြီးတော့မှပြည်သူတွေစီစင်းလုံးတက်တာသွားစားနိုင်မှုပြည်မပေါက်သေးလဲမြင်ရနေတဲ့ခါကျတော့ကျွန်တော်တို့ဌာနနဲ့အသင်းနဲ့ပူးတွဲပြီးတော့မှကြီးလက်ကောမြို့ပြရောအကုန်လုံးကိုကျွန်တော်တို့အိမ်ပါတင်တနေ့ကိုကားနှစ်စီးနဲ့ရောက်ပေးနေပါတယ်ကားတစ်စီးကိုပိတ်တာ950ဆိုတော့နှစ်စီးဆိုတော့1,100ဝန်ကျင်ရှိပါတယ်ဌာနဆိုင်ရာဝန်ထမ်းတွေပေါ်မှာလဲဌာနဆိုင်ရာအလိုက်လဲလိုအပ်လို့ရှိရင်လဲကျွန်တော်တို့ပေးမှာပါပြီးလို့ရှိရင်အခုဝါရင်းရောက်လာတဲ့ခါကျတော့ဓမ္မယုံနေစွန့်နေတဲ့အတွက်ကိုလဲကျွန်တော်တို့အရာဖြန့်ဖြူးပေးနိုင်မှုကျွန်တော်တို့ဟိုဖြည့်တင်ပြီးပါပြီအားလုံးလဲကုနာကအသေးနဲ့ဒီဌာနနဲ့လဲပူးပေါင်းပြီးတော့လဲကျွန်တော်တို့ဒီမှာတင်ပြထားတာရှိပါတယ်ဆိုတော့ကျွန်တော်တို့အရာလေးလေးဆက်လုပ်ဖို့ရှိပါတယ်ဒီနေ့ဆိုလို့ရှိရင်ကျွန်တော်တို့ဒါဟိုဈေးကုန်းနဲ့မကြီးကုန်းအဆက်အထက်ကနှစ်ကျောင်းရဲ့ရှေ့မှာကျွန်တော်တို့ကားတကြီးထိုးပါတယ်တစည်းရတော့ကျွန်တော်တို့ရထောင်ရက်ွက်မှာပါအဲ့တော့ကျွန်တော်တို့အနေနဲ့ကတော့ချိတ်ဆက်ပြီးတော့လေဒီစီစဉ်တို့ပြင်းမစီစဉ်တို့မြင့်နေသူပြည်သူစားသုံးသူဒီဟာဈေးနှုန်းတက်တာတော့စားနိုင်မှုအတွက်ဆက်လက်ပြီးတော့လေကျွန်တော်တို့ရုံးကန်နေဦးမှာပါပဲရအောင်လည်းတော့သွားပါတယ်ကြေးလက်ထိအိုးတော့ကြောတောင်ကြားရဲ့အထိရအောင်သွားပြီးတော့လေကျွန်တော်တို့ဌာနနဲ့အသင်းနဲ့ပူးပေါင်းပြီးတော့ဆောင်ရွက်လေးရရှိပါတယ်ခင်ဗျာအဲ့ဒါကိုဘယ်လိုလုပ်လဲလဲ။ဒီကိုလေးကတော့ဘယ်လိုလုပ်လဲ။အဲ့ဒါကိုဘယ်လိုလုပ်လဲ။ဒီကိုလေးကတော့ဘယ်လိုလုပ်လဲ။အဲ့ဒါကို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 ဘယ်လိုလုပ်လဲ။အဲ့ဒါ
ကွက်ပါပြီးတော့ကြလိုက်ပြည့်ကြပါဘာကတော့ခေါ်ခေါ်ပေးလိုက်ဟိုကလည်းလည်းလုံးလုံးนะครับผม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